ကျွန်တော်ဟိုရိုက်ခွေးမရှိတဲ့ရံမျိုးအငိမ့်ကအားနေတဲ့ရံမျိုးတွေမှာဒါမိသားစုနဲ့ဒီမှာပဲနွေးနွေးထွေးထွေးနေပါတယ်ဒီမှာနေတာဆိုရင်ကျွန်တော်ဘယ်လောက်လဲဆိုရင်အခုဆိုကျွန်တော်9နှစ်ရှိပါပြီအရင်တော့ခြေသလုံးအိမ်နိုင်လေပေါ့ဗျာတိုက်ခတ်ငားနေရတယ်ဆိုတာလည်းတေးကြတာမဟုတ်လေဒီအိမ်လေးမှာနေရဖို့အတွက်ကျွန်တော်မှအမတန်းမှကြည့်မာတဲ့ကျေးဇူးတရားကြည့်မာတဲ့ကျေးဇူးရှင်ရှိပါတယ်အဲ့ဒါကတော့မြို့ရွှေမန်းသားမောင်ဖိုးချစ်ပါဗျာကြောက်ပါခင်ဗျာဒါကျွန်တော်ဒီနေရာမှာကိုယ့်ရဲ့ရှေ့မှာပဲကိုယ်ဆိုင်လေးဆောက်ပြီးတော့ထာဝရကျွန်တော်တို့ထမေဝန်ဟေဝိုးကြီးပေါ့ဗျာကျွန်တော်မိသားစုအတွက်ဒါကျွန်တော်ရဲ့အမေပါအမေဆိုတော့ကျွန်တော်ရောက်ခမခေါ်ပါတယ်ခင်ဗျာရောက်ခမပါဟုတ်ကဲ့ဒါကျွန်တော်ညမပါပဲတို့ညမဆိုပေမဲ့အမေရဲ့သမီးအငယ်ဆုံးကျွန်တော်အမျိုးသမီးရဲ့ညမအငယ်ဆုံးပါဟောဆိုရင်တော့တားပါပဲကိုကလေဟိုသမီးပဲ300ဝေတာတားလည်းမပါဘူးလေတားလည်းမပါတော့ခုမှဒီမောင်ချစ်ကသမီးအကြီးဆုံးရဲ့ဟိုအမျိုးသားဆိုတော့လေကိုသားအကြီးဆုံးပါပဲလို့မောင်ချစ်ကလည်းစိတ်ထားကလည်းဖြောင်းလည်းဖြောင်းတယ်ဟိုသူ့ခင်မလေးတွေဆိုပေမဲ့ဟိုညမလေးဘူးပဲလေအဲ့လိုဆိုတော့ဒီမိသားစုအရန်ကိုအဆင်ပြေပါတယ်လက်ရှိကျွန်တော်တို့ဒီ empire နဲ့ကျွန်တော်ကိုဖို့ချက်ထားမှာ6နှစ်ပါ2017ကနေ2015ဒီ6နှစ်ကပြီးတော့ကျွန်တော်ညီလေးရဲ့အပြင်ခဏလို့ထွက်ပြရသေးဆိုထွက်ရင်းနဲ့တန်ငယ်ချင်းတွေနဲ့ဒီ empire အညစ်ကိုဖွဲ့စည်းတာပေါ့ဟုတ်ကဲ့ဒါကဒီအိမ်ရှိကန်းပေါ့မူလဒီအိမ်သားကြီးလေဒီအိမ်သားအလုပ်ဒါမော်လမြိုင်အိမ်ပေါ့ဗျာတုံမိုးပြင်တော်ပြင်ငင်းနဲ့မော်လမြိုင်အင်္ဂလိပ်ဒါမူလအေးဒီဆိုင်းရှိတ်တွေဒီဥစ္စာတွေကကျွန်တော်နောက်ထပ်နောက်အစ်စ်ထပ်ဆောက်တာရေးစက်တူးတယ်ဟိုနောက်မှဆိုလဲမိဖို့ဆောင်ထပ်ဆောက်ထားတာပါဗျာမိဖို့ဆောင်ထပ်ဆောက်ထားတယ်နောက်ထပ်အဲ့လိုပြင်ဆင်လာတာပေါ့ခြံစည်းဦးတွေဘာတွေကာတယ်အဲ့လိုပေါ့အခုဒါနောက်အခုကတော့လက်လက်ဆက်ဆက်ကတော့ဒီဆိုင်းအစ်စ်ဆောက်ထားတာဟုတ်ပါအဲ့သမီးတို့ဟိုမှာတွေ့ရနော်ဟိုပိုစတာလေးတွေရင်တော့ရွှေညီကိုကလေးတွေလည်းကတ်ထားလေးတွေတွေ့ကျွန်တော်တို့ဘောအတွက်မေးလို့မရတဲ့တငယ်ချင်းတွေပါမိသားစုတွေတီတီကြည့်တာဒါကတော့ကျွန်တော်ရဲ့ချစ်စနီးမတ်တသက်စောလို့ခေါ်ပါတယ်မတ်တသက်စောရန်ကုန်ပန်းရအကြောင်းစင်းလေဒါမှမဟုတ်အခုသူ့ကိုမကခိုင်းတော့ဘူးမကခိုင်းတော့ဘူးဘာလို့မကခိုင်းတာသူများဖက်မှာဆိုလို့အကိုကြောင့်မင်းသမီးတွေဖက်ပြီးတော့အင်းလေသူမဲဖက်မယ်သူမဲဖက်ပါလေအဲကြောင့်ဟောကဲတော့မင်းသမီးနာမည်ကတော့ဆောင်းသစင်ဦးလို့ခေါ်ပါတယ်အသားကြီးသားကြီးလားဟမ်ဟုတ်ကဲ့အဲ့ဒီပဲလားဒါတော့ကျွန်တော်ရဲ့ပထမသားအကြီးဆုံးမောင်လင်းပြည့်ဖြူလို့ခေါ်ပါတယ်သူကအခုဆိုရင်နဝမာရန်ကိုရန်ရောက်ပါပြီဟုတ်ကဲ့သားအကြီးဆုံးပေါ့ပထမအဆုံးသားပေါ့ဒါကတော့ကျွန်တော်သားအလတ်မောင်မြတ်ဖုံးမိုးလို့ခေါ်ပါတယ်မောင်မြတ်ဖုံးမိုးသူကတော့အခုစရုပ်ရတာဒီတကုတ်စိတ်ကမူလွန်အမကနှစ်မှာတက်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ရဲ့အသေးကြော်လေးတအိမ်လုံးရဲ့အသေးဆွဲလေးသမီးအငယ်ဆုံးလေးသမီးလက်မကိုက်နေတော့ဟာမေမြတ်မှုခင်လို့ခေါ်ပါတယ်မေမြတ်မှုခင်ဟုတ်ကဲ့ကျွန်တော်ကတော့သူတို့ကတော့ဟိုဆောပြီးပညာရေးကိုပဲဦးစားပေးဖို့ကြိုးစားနေနေတယ်လေပညာတန်းမှတကယ်လူရဝန်းမှာအခုလောကဆိုတော့သူကတော့ဝါသနာမပါဘူးသူကတော့ပါတယ်သူကအခုအရန်အကောက်ဝါသနာပါတယ်တကယ်လို့သူအဲ့လိုမျိုးကြီးတဲ့အထိတကယ်ဝါသနာပေါင်းမယ်ဆိုရင်ရင်ကျင်းမှုတက်ကူကိုပို့ပြီးတော့အမြင်မင်းမိကောင်းတက်လက်ဖြစ်အောင်ပြောထောင်ပေးပါဟုတ်ကဲ့။ပါကြီးနဲ့လက်ကိုတော့အင်ဂျင်နီယာတို့အဲ့လိုမျိုးပညာတတ်တွေပဲဖြစ်စေခြင်းနဲ့အမှုပညာလိုင်းကိုမတွားစေခြင်း။ကြားလေးတွေဆိုတော့လေအရင်က
ခက်ခဲပင်မှလည်းနာမည်ကြီးဖို့ဆိုတာမလွယ်နာမည်မကြီးတဲ့အချိန်မှာကတော်တော်လေးဘဝကိုရုန်းကန်လာမှလို့ပညာရက်တွေဖြစ်စေချင်ပါတယ်ကျွန်တော်တို့မင်္ဂလာဦးစမင်္ဂလာဆောင်တော့ကျွန်တော်တို့ခန္ဓာကိုယ်လေးနဲ့ဓာတ်ပုံလေးပြအောင်အာကိုနဲ့မှနေကြငေတော့အသားကြီးရောသူတို့ကောင်းတယ်ဗျာအသားကြီးကျွန်တော်ကဖြူတာလားဟုတ်ကိုသားကိုကြောက်ဒါဗမာပြည်ကကျွန်တော်အသားဖြူသွားရင်ကျွန်တော်ဝိုင်းချစ်အစ်မဟုတ်အသားမဲမှဝိုင်းချစ်အစ်မှဖြစ်တယ်နော်အဲ့တော့ကျွန်တော်ဝိုင်းချစ်အစ်ဖြစ်အောင်အများတန်းကျွန်တော်မဲနေပါပဲနော်အဲဒါကသူဒါရောဒါနော်ရန်ကုန်ပြည်နယ်အကြောင်းတော့ဗောအမင်္ဂလာဆောင်တော့ဒါတကယ်ချင်းလေကျွန်တော်တံပိုးပေးနေတာပေါ့ဒါတော့ဟိုကတော့ကျွန်တော်ဟိုအရင်တော့မြောက်ရိငိမ့်ပြိုင်ပွဲကတော့ဒါ95ဒါကျွန်တော်ငငယ်တော့မပူကျွန်တော်ပူငငယ်တော့ကျောင်းတက်ဖို့လိုင်းစရိုက်တဲ့ပူငငယ်တော့ပူသူကတော့မချုပ်ပေါ့နော်ဒါပေမဲ့ဟိုစိတ်နှလုံးသားကြတော့လေအရန်ဖြူစင်တယ်အဲ့ဒါလေးကိုသဘောကျသွားဟုတ်တယ်ဘာလို့ပြန်လဲအချိုးပါလေရှုံးမအငိမ့်ပါชุมวะเนี่ยเจอ14ละวันนั้นบัวเนี่ย14ละก็တော့ตูแลมินทมีก็เจอแล้วหลูชนก็ถ้าว่าตูตะคริยะตัวไอ้หนูอเซมเปียไอ้จ้ะတော့กูหนีไปတယ်ตูอ้ายอีแท้ส่องๆไปတယ်อาจารย์หมูกูเลยเปลี่ยนตูยีซาซากาပြောတာฉิดတယ်လို့မပြောตะตัดตาตําโบရှိสัวဖြစ်อโกบัวအတွက်ทาวระလက်ด้วยบัวဖြစ်လက်ด้วยไม่อยากสิအဲ့ဒါစဉ်းစားไปပါဒီကဘာအဲ့လိုတကယ်အဲ့လိုပဲပြောတာမိမပြောတဲ့စကားကိုနားထောင်တယ်နားထောင်တယ်ဆိုတာဒါသူကောင်းတဲ့ဥစ္စာကိုလေမိမပြောတဲ့စကားနားထောင်တယ်အဲ့ဒါသူ့ထော်လောက်ကတ်လာမလို့ဘူးပြောတဲ့စကားနားထောင်တယ်အဲ့တော့နော်အနုပညာသွားလို့ပြန်လာတဲ့အနုရတဲ့အနုပညာကြီးရော့ကိုရီးလေးရောအကုန်အပ်တယ်ตั้วกันมาตองตองเนี่ยเปล่าตัวละตั้วละสุเบยตั้วมาสุย่อบลาบลาสุกูเป้ไม่มีทุบไปเลยจังละแท้ปะสะไกลทาวดาซอเราบอกแล้วจังละเข็มมุ้ย10บาทแล้วมาตะบ้าอบาวินอจีมาซุงเจซูศีเจซูศีนุษย์มานาหมอพูฉบาจังละลีซาลงอาจิโลตำมูทาลงอาจิโลရွှေပောင်ကွက်ပြီးတော့သူ့ဓာတ်ပုံလေးတောင်းတော့ကျွန်တော်ရွှေပောင်ကွက်ထားတာပဲသူနဲ့ကျွန်တော်တို့လည်းအသက်ငယ်ပဲမဲ့တကယ်လေးစားထိုက်တဲ့ပုဂ္ဂိုလ်လိုပါအကူညီလေးနဲ့လှုပ်လှုပ်ချင်ပါတယ်လို့လှုပ်လှုပ်ချင်ရတဲ့အကြောင်းရင်းကအကူနေစရာအိမ်လေးဝယ်ချင်လို့ပါဟာတဲ့အကူအဝိုင်းထိုင်မှာတိုက်ခန်းနေနေတာမို့လားတဲ့အပိုင်းနဲ့ဟိုပောင်ညီလေးရဲ့လို့အဲ့ဒါငှားနေတာပါလို့အကူဘုရားမှာတကယ်အိမ်လေးဝယ်ချင်လို့ဟာအကူအဲ့ဒါဆိုဖြစ်တယ်တဲ့အကူငွေသုံးဘလောက်ယူမလဲပြောတယ်အကူ40လောက်ယူပါမယ်လို့တိတ်40လောက်ယူပါမယ်တိတ်40မယူနဲ့တဲ့နောက်တော့10ထပ်တိုးပေးမယ်တိတ်50ယူတယ်အဲ့ဒါလို့စေတနာကောင်းတဲ့တကက်စေတနာရှင်ပါဗျာအဲဒီလိုဇက်ဆရာမျိုးဗျာဘယ်ဇက်ဆရာနေပြီးတော့တိုးပေးမလဲငွေသုံးဆိုတာတော့ပြန်ဆက်ရတာပဲလေတိုးပေးမယ်လောဆယ် तू ကအလုံးအတိုင်းကျွန်တော်တို့ကိုထုတ်ပေးရတာလေအဲ့ဒါလေးနဲ့ဒီအိမ်ကိုကျွန်တော်ဝယ်ပြီးတော့ရေဆက်တူးကျွန်တော်တို့ဘဝလေးအထိုင်ကျတာပါပရိသတ်များကြွေးနေတဲ့ထမင်းလုံးနဲ့ကျွန်တော်တို့အတူကျွန်တော်တို့ရဲ့အားလုံးမိသားစုတွေအားလုံးအသက်ရှင်နေရတဲ့ဘဝမှာကျွန်တော်တို့အားပေးနေတဲ့ပရိသတ်ကြီးစိတ်ချင်းရင်းချင်းအလင်းမရှိအားလုံးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ဘဝအေးချမ်းစွာဖြင့်ပြိတ္တတွေအားလုံးသာသနာပြုနိုင်ပါစေလို့ကျွန်တော်တို့မိသားစုတွေကဆုတောင်းပေးလိုက်ပါတယ်ခင်ဗျာတာဒါ